ခုနောက်ထပ်လဲကြတဲ့ဒီဆိုမဲ့တယောက်ကိုဖိတ်ခေါ်လိုက်မယ်နော်နောင်ဖိတ်ခေါ်ပါရစေအားလုံးမင်္ဂလာပါကိုနောင်ဘာသင်းဆိုပါလဲကျွန်တော်အရင်တော့လည်းဆိုတခြင်းလေးကိုဆိုချင်ပါဗျာအရင်တော့အတိုင်းဟုတ်တယ်အခုလည်းဒီတိုင်းပဲပေါ့ဒီတိုင်းပဲပြောင်းလဲသိကြလို့လားဟဲ့ဆိုပါလေမလွယ်ဘူးသိမသိကြဘူးဆိုတော့လားဟုတ်ကဲ့ပါသူရေးထားပြတဲ့ချင်းလေးကိုဒီချင်းကိုတီးကေဒီရေးပေးထားတယ်ဗျာဟုတ်ကဲ့ပါကျွန်တော်တို့အားပေးမယ်နော်ဟုတ်တယ်ကျေးဇူးတင်ပါတယ်မပြောင်းလေဒီဇလန်လေးနှလုံးသားကတတိယနေစေဝေးကြီးဝေးလေထောင်စင်ထမခဲအိုးငါရှင်သာစရာတွေတော့ခံစားတတ်ပြီပဲဒီ